ရွေးကောက်ပွဲတွင်ပြောင်းလဲလာသောခေတ်အခြေအနေအရဒင်းလျော်ရွေးကောက်ပွဲစနစ်မျိုးကိုကျင့်သုံးဆောင်ရွက်နိုင်ရန်အတွက်အထူးသာကိုစားပြုစနစ်ပီအာအပါအဝင်ပြောင်းလဲကျင့်သုံးတဲ့ရွေးကောက်ပွဲစနစ်များနဲ့ဆက်လင်းပြီးနိုင်ငံရေးပါတီများနဲ့ရွေးကောက်ပွဲတွင်ပါဝင်ပတ်သက်သူများတွေ့ဆုံဆွေးနွေးပွဲအခမ်းအနားကိုဒီဇင်ဘာ29ရက်နေ့နဲ့10ရက်တွင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရောလွ
တိုင်းဒေသကြီးပြည်နယ်လှုပ်တော်နှစ်ဖွဲ့စီကိုပါတီအကြီးအငယ်အလိုက်အမျှတအောင်စုဖွဲ့ပြီးဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးပွဲအဆင်ပြေရန်အတွက်ပြည်အောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်များနဲ့ဝန်ထမ်းများကဝမ်ဝန်ကူညီဆောင်ရွက်ပေးခဲ့ကြောင်းသိရှိရပါတယ်။ဒီသတင်းကိုတော့အောင်မီကပေးပို့ထားတာဖြစ်ပါရဲ့ရှင်။